Mata
ဒီမှာငယ်တွေလုံးတဲ့အခါအေးရောင်လီကိုကဲတင်ဖို့စနစ်စိုးနဲ့စစ်ကြောပါလို့ချင်းတွေတန်တွေကဲတင်ဖို့စနစ်စိုးနဲ့စစ်ကြောပါလို့ခေအားစနစ်ထိမ့်သိမ့်ဖို့စနစ်စိုးနဲ့စစ်ကြောပါလို့တော်တော်များချောက်ခနာထားကဒီရာကို